Okay, alam ni mian, jadi saya mungkin tak nak alam dia juga baik. Di ni ada travel cinema tu dia, no. Aku ni asa phone landscape ni ni cina, bawa tu cinema region ni yai tau. Kalau aku ni ni sah sah navy, bukan sah. Tunggu aku main, no, yau ni, mana kena tau macam mana. ใช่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 
ဒီဟာကတော့ကျွန်တော်ခုနပြောတဲ့တမိုင်းဝင်စားတဲ့ပုံစံပေါ့ ဒီလိုအားကြီးစီးခဲ့ကြပြီးတော့အချိန်ရတယ်ညနေဆောင်သွားပြီမို့လို့လေမဲနေရာကိုဆက်ပြီးစဉ်းစားရင်းနဲ့နောက်ဆုံးတော့ဒီချစ်သူမြတ်ဘက်ဆက်မှာပဲဖန်မျိုးရဲ့ညနေခင်းတပေါင်းအလောင်းကျွန်တော်ခံစားခဲ့ကြပါ Svivo, si si yang kau mula tu kau ni, senarai. Si mana? Si si bawa si mana? Si mana? Wah, ni dah nak? Nope. Si. Lai berji, si berji. Oh, biro, sensor timeless ni dia yang cara sih dia. Terus lah, mulu cerau, jaya jawab.
တော့ဘိုးကတနေကုန်ဆက်ရွာနေတာဘို့လို့ဒုတိယရက်မှာလည်းမဲ့ plan နဲ့ပြတ်သွားရပါတော့เนาะအဲအဲကြောင့်ကျွန်တော်ဖွဲ့ရလဲလေးရစားစားပြီးရတယ်ပဲရန်ကုန်တန်းပြီးပြန်လာခဲ့လိုက်ပါတယ်တဲ့နိုင်ပြီးတော့အောင်ပြီးတော့ရောက်ပြီကောင်းပြီလားတော့ကောင်းပြီလေနောက်တစ်ခါဖန်ရအောင်တော့တိကျအချင်းပေးပြီးတော့နေရာဆောင်အောင်လဲပါအောင်ဒီကောက် trip ကတော့ဒီလောက်ပါပဲဗီဒီယိုဆုံးတိကျပေးတဲ့သူတွေအားလုံးလည်းကျေးဇူးတင်ပါတယ်